TikTok မှာကိုယ့်ရဲ့အကောင့်အဟောင်းကိုပြန်လိုချင်တာပဲဖြစ်ခြင်းနဲ့ယူတဲ့အခါမှာ email တွေ password တွေမိနေတဲ့အခါမှာဘယ်လိုမျိုး TikTok supporting ရုံးကိုစာဖို့ရမှာလဲဆိုတာကိုလာပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်။တကယ်လို့ကိုကလည်းအဲ့ဒီလိုဖြစ်နေတယ်ဆိုရင်တော့ဒီ video လေးကိုစောင့်လိုက်ကြည့်ပြီးပြောချင်ပါတယ်။ဒါဆိုလို့ရှိရင်ဘယ်လိုမျိုးလုပ်ရမှာလဲဆိုရင် TikTok တွေကိုသွားပေးရမှာဖြစ်ပါတယ်။ကိုရောက်ပြီဆိုရင်တော့ profile နဲ့ကိုသွားပေးရမှာဖြစ်ပါတယ်။ profile နဲ့ကိုရောက်လာပြီဆိုလို့ရှိရင်အရင်ဆုံးရှင်းရှင်းအနေနဲ့ဗာလဲဆိုတော့ကိုယ့်ရဲ့အကောင့်ကဘယ်အကောင့်နဲ့မှချိတ်ဆက်ထားတာမျိုးမဟုတ်ဘဲနဲ့ဘယ်အကောင့်နဲ့မှချိတ်ဆက်ထားတာမျိုးမဟုတ်ဘဲနဲ့ကိုယ့်ရဲ့အကောင့်ကlog in ဝင်တဲ့ပုံစံမျိုးဖြည့်ရပါမယ်တကယ်လို့ကိုကချိတ်ဆက်ထားတယ်ဆိုရင် TikTok အကောင့်ကို reset ချတာပဲဖြစ်ဖြည့်ထားပဲဖြစ်အဲ့လိုမျိုးလုပ်ပြီးတော့ log in ပြန်ဝင်လိုက်ပါဥပမာပြပေးမယ်ပေါ့နော်ဒီလိုပုံစံဖြစ်နေရမှာဖြစ်ပါတယ်ဒီလိုပုံစံဖြစ်နေရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် log in ဝင်ပြပေးမယ်ပေါ့နော်log in ဝင်လိုက်တဲ့အခါမှာတကယ်လို့ကိုကနေပြီးတော့ဖုန်းနံပါတ်သိတယ်ဆိုရင်တော့ဖုန်းနံပါတ်နဲ့